င်္ဂလာပါလေးလာဆန်ခိုင်းတဲ့မော်လမ်ပိုင်းနောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မင်းတက်မြို့ကိုအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်လက်ကြီးတုံးပြုပြီးတိုက်ခိုက်နေတာပါ။ချင်းမီနယ်မင်းတက်မြို့ကိုအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီကနေ့မနက်ခင်းပိုင်းဝင်းကျင်ချင်းလောက်မှာရဟရင်များဖြင့်လက်နက်စစ်ကိုယ်တွေထပ်မံရောက်ရှိလာပြီးတော့လက်လက်ကြီးပြစ်ဒဏ်ကလည်းဆန်ခိုင်းကြိမ်ထက်မနေကြားရတယ်လို့ဒေသခံတွေကအစည်းအဝေးတင်ထားတယ်လို့ပြောဆိုပါတယ်။ဒီနေ့မနက်ခင်းပိုင်းခွဲလောက်ကစပြီးမင်းတက်မြို့မှာစစ်ကောင်စီကလက်လက်ကြီးလက်နက်ငယ်တွေနဲ့စတင်ပစ်ခတ်တာတွေလုပ်နေတာပါ။လက်လက်ကြီးပြစ်ဒဏ်ကလည်း55ချက်လောက်ရှိတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။လက်ရှိချိန်မှာရဟရင်လေးစီးနဲ့နှစ်ခွန်လေးတက်ရင်တို့ကိုစစ်ကူလေလက်လက်တွေလာချပေးသွားတယ်လို့မင်းတက်မြို့တိလူအုပ်ချုပ်ရေးတဲ့အဖွဲ့ကသတင်းထုတ်ပြန်ခဲ့တာပါ။မင်းတက်မြို့မှာရှိတဲ့ခုံကြီးကျောင်းအုပ်ချုပ်နဲ့စာတင်ကျောင်းအုပ်ချုပ်တွေကိုလည်းစစ်ကောင်စီတပ်ဖွဲ့ဝင်ကနေရာယူထားတယ်လို့သိရှိရပါတယ်။ချင်းမီနယ်မင်းတက်မြို့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွက်စစ်ကောင်စီကအင်အားအများပြားဖြည့်ထားပြီးတော့ပြည်ညာရေးတိုက်ခိုက်နေတာပါ။အခြားမြို့များမှာလည်းပူပေါင်းထားကြပေးဖို့မင်းတက်မြို့နဲ့တိလူအုပ်ချုပ်ရေးအဖွဲ့ကတောင်းဆိုထားပါတယ်။ပြီးခဲ့တဲ့မေလ14ရက်နေ့ကမင်းတက်မြို့ကိုအရှိတ်အနောက်ဘက်နဲ့မြို့လေးနေရာများမှာပြည်သူ့ကော်မတီတပ်ဖွဲ့များနဲ့အကြံပေးစကောင်စီတပ်ဖွဲ့ဝင်တို့တိုက်ပွဲတွေဖြစ်ပွားနေခဲ့တာပါ ဒီတက်ဆက်ပေးစတဲ့တင်ကတော့ရွှေဘုံမြို့စေရင်တရာဇေကြီးမိလောင်ကြွန့်ခဲ့တာပါ။စကိုင်းတိုင်းတာကြီးရွှေဘုံခရိုင်ရွှေဘုံမြို့မှာရှိတဲ့စေရင်တရာဇေကြီးဟာဒီကနေ့မနက်9:00ဝန်းကျင်ချိန်တော့ကမိလောင်ကြွန့်ခဲ့တာပါ။မိလောင်ကြွန့်ခြင်းဟာ9:00နီးပါးခန့်ကြာမြင့်ခဲ့တာဖြစ်ပြီးတော့ဇေလုံးနီးပါးကြာကြပျက်စီးခဲ့ပြီးတော့မိလောင်ကြွန့်မှုကြောင့်ပျက်စီးဆုံးရှုံးမှုတန်ဖိုးတော့လက်ရှိအချိန်မှမသိရှိရသေးပါဘူး။စံကန်းပေါင်း900ကျော်မိလောင်ဆုံးရှုံးခဲ့တဲ့အကြောင်းကိုဒေသခံတွေကပြောဆိုကြပါတယ်။မိလောင်မြို့ဖြစ်ပွားခြင်းဟာချမ်းပတ်စစ်ကောင်စီကအများပြည်သူတွေညမထောက်ရမိတ်ထုတ်ပြန်ထားတဲ့အချိန်ပါ။နောက်ထပ်တက်ဆက်ပေးခြင်းတဲ့တွေကတော့ရန်ကုန်မြို့မှာတရားဥပဒေပြည်ပြုလုပ်ခဲ့ကြပါတယ်။ဆရာနာရှင်ကိုတုံးလန့်တဲ့အနေနဲ့ရန်ကုန်မြို့ကလူငယ်တွေကဒီကနေ့မနက်အစောပိုင်းကရန်ကုန်မြို့ရန်ကင်းလမ်းမပေါ်မှာတရားဥပဒေတစ်ခုကိုဆင်နွှဲခဲ့ကြတာပါ။တရားဥပဒေကိုဆင်နွှဲပြီးလူစုခွဲခဲ့တဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအရက်ဝတ်တင်ဆိုင်ကလေးနဲ့ရောက်ရှိလာပြီးတော့စစ်တပ်ရဲ့အနာပါဝင်တဲ့လူငယ်တွေကိုလိုက်လံဖမ်းဆီးနေတာပါ။အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တို့ဘယ်လိုကြည့်ရအောင်လဲ我来了。好了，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 我来了。